ဟန်နီကန်နဲ့ရီဂါ7ဘီယာကျဆက်ရုံကဘီယာထုတ်လုပ်တာတွေကိုကြည့်ရင်ဝန်ထမ်းတွေကိုဘယ်လိုခန့်ထားသလဲအလုတ်ကောင်အခွင့်လန်းဘယ်လိုရှိသလဲဆိုတာကိုကြည့်ရအောင်ပါမင်းစိမသတင်းတော့ကိုအောင်သူရကတင်ရယူပေးထားပါတယ်ရှင် အလုတ်ကိုင်ခွင့်လန်းတွေအတွက်အတွေ့အကြုံနဲ့ဘာသာစကားကျွမ်းကျင်မှုတွေကမြန်မာနိုင်ငံလုံသားတို့အတွက်ပိုပိုပြီးတော့ကိုလိုအပ်လာနေပါတယ်အခုမြင်တွေ့နေရတဲ့ဟန်နီကန်လိုကုန်ထုတ်လုပ်မှုစက်ရုံတွေမှာအလုတ်ဝင်ရောက်လုပ်ကိုင်ဖို့ဆိုရင်လုပ်ငန်းကျွမ်းကျင်မှုတွေနဲ့အတွေ့အကြုံတွေကိုကုမ္ပဏီကတောင်းခံမှာဖြစ်ပါတယ် Manager Singu Jimeswin, Along Adrijo Shibidariva. Miazugaro, Singu Nangani, Lotang Anhelo Shide, Winandrigo, General Tanagani, Tai Cantabate. English Ale Kawame, Bido, Adrijo Shide do Suin, Comine, and Wim Hapchebare. That fits very well with Henny Gambia Company in a long amassa ding in Grega, bearing up via Chalo China, but the Dwejon, she be that when Andrigo, Yuiche, Canbare, Tabime, Dilumio Dwejon, she there when Andrigo, bearing any Coyurani Amale, Nayaga no net, say I know Jarema by Yashidello, Henny Gambia Company Pite, APB, Alliance Brewery, Limitaga, Piovare. Now tell whether when Andrigo, then he jolla chain baby, legend, then Jabida, Repulo be Coyurello, let the Avare. If you are talking about the operators and technicians, they are all have their experience here in Myanmar. ဒီဝတ်တဲ့ဝန်ထမ်းတွေကိုတော့ကျွန်တော်တို့ကထိုင်းနဲ့ဗီယက်နမ်နိုင်ငံတွေမှာအခြေခံသင်တန်းတွေပေးခဲ့ပါတယ်ဝန်ထမ်းအားလုံးကအခြေခံလေ့ကျင့်သင်ကြားမှုတွေရှိရပါမယ်ပြန်အောင်လာပြီဆိုရင်ဗီယက်ချက်တဲ့လုပ်ငန်းတွေမှာအပြည့်အဝအသုံးချပါတယ် နိုင်ငံခြားရင်းနှီးမြှုပ်နှံမှုကုမ္ပဏီတွေကနေကုန်ထုတ်လုပ်ငန်းတွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေမှာအလုတ်ကိုင်ဖန်တီးပေးမှုတွေကပုံမှန်ရရှိလာပေမဲ့ဒီလိုမျိုးအလုတ်တွေနဲ့ကန့်ညီမဲ့အတွေ့အကြုံတွေကတော့ပြည်တွင်းကဝန်ထမ်းတွေအတွက်မဖြစ်မနေရှိထားရမယ့်အရာတွေဖြစ်နေပါတယ် ဒါပေမဲ့မြန်မာနိုင်ငံလုံသားတို့အတွင်လူဆွမ်းအရင်းမြစ်ဖွံ့ဖြိုးမှုတွေကတိုးတက်လာတဲ့ဆိုပေမဲ့လေးလာသိယူမှုနဲ့လုပ်ငန်းကျွမ်းကျင်မှုတွေကစိန်ခေါ်စရာအဖြစ်ရှိနေပါသေးတယ်ခင်ဗျာ